ကျွန်တော်တို့ရက်နေခြင်းလဲမဖြစ်မနေထွက်သွားရမယ့်အခြေအနေလေကိုချစ်တဲ့လူတယောက်ကကျေးဇူးပြုပြီးတော့ဆိုပြီးလမ်းခွဲဖို့တောင်းဆိုလာတာမျိုးကအရင်နာခြင်းကိုကောင်းတာပဲအနောက်မှာငါ့ကိုတကယ်ချစ်ရင်လေဆိုတဲ့စကားတွေပါလာရင်ကို့မှာမင်းအနာနေခြင်းလို့ဆိုတဲ့စကားတွေမေ့သွားရတယ်ဘာလို့လဲဆိုရဲမေးဖို့အတန်မတော်ထိန်းထားရင်မတိကျမရတဲ့အဖြေတွေကိုညက်ရည်တွေနဲ့နားထောင်ရင်ကအင်းပါဆိုတဲ့စကားတွေနဲ့အဆုံးသတ်လိုက်တယ်ပြီးတော့တက်ပြင်းအရှိကြီးချရတယ်တခါတလေကြတော့ကိုစိတ်ရှိတိုင်းနေလို့မရတဲ့အရက်တွေမှာအများကြီးမဟုတ်လားအလိမ်မာလေးသုံးပြီးနှင်းထုတ်လိုက်အလိုက်တတိလေးထွက်သွားပေးရတာလေကိုယ့်ရဲ့ချစ်ပြခြင်းတွေပါပဲလေ။နာကျင်ရတာတွေဖွင့်ပါပဲ။ဘလာဖြစ်နေတဲ့အနာဂတ်စီသူမပါပဲထွက်သွားရတာမျိုးလေ။တကယ်ဆိုကျွန်တော်ဆက်ပြီးနေခြင်းသေးတယ်။နာကျင်ပါစေ။ဆွဲထားနိုင်လောက်ထိဆွဲထားခြင်းမိသေးရ။သူမချစ်ရင်နေပါစေ။ကိုချစ်ချင်ကြအောင်အ ਨੇ ဆုံးတော့ပျော်စီခြင်းခဲ့တာပေါ့ကိုမျော်လင့်ထားသမျှကအကုန်လွဲပါတယ်ကိုချစ်ချင်းတွေကသူ့အတွက်အနောက်ရက်ဖြစ်ခဲ့ပြီးကိုရဲ့အလွမ်းတွေကသူ့အတွက်ဆိတ်ရှုပ်စရာတွေပေါ့ကျွန်တော်နဲ့စကားပြောရင်ပြုံးနေတဲ့နှခမ်းကမေ့သွားတာမျိုးပဲကျွန်တော်နဲ့ရှင်လာရင်တခြားအရာတွေမှာပဲအရေးကြီးနေတဲ့အခြေအနေမှာတော့ကျွန်တော်ဆက်ပြီးရက်နေခြင်းပါသေးတယ်ဒါပေမဲ့မလူချင်းတဲ့ချစ်ချင်းတွေကသူ့အတွက်ပူပါလိမ့်မယ်မကြိုဆိုတဲ့အရက်ကိုလမ်းလျှောက်ထွက်ရတာလဲတိမ်ငယ်စရာပါပဲအလိမ်မာလေးသုံးပြီးနေနေတဲ့အခါအလိုက်တရီထွက်သွားရုံကလွဲပြီးဘာမှကြံမနေခဲ့တဲ့အခါကျွန်တော်တို့ထွက်မသွားခြင်းလေရှင်းနေလို့မှမရတော့ဘူး